ပဟန်လေးကြီးရွာမှာပြက်ဆော် FTN ရဲ့အချိုးရဌာနကဥဆောင်ပြီးစာတင်ကျောင်းခြံစည်းရိုးနဲ့ကျောင်းပတ်ဝန်းကျင်တန့်ရှင်းရေးပြုလုပ်ခဲ့ပါတယ်။တအားပြင်းတဲ့တမန်ငါစစ်တေတာမန်အောင်ခရိုင်နန့်ခမ်းမြို့နယ်ပဟန်လေးကြီးရွာမှာပြက်ဆော် FTN ရဲ့အမှတ်3တိုက်နယ်အချိုးရဌာနကရွာသူရွာသားတွေနဲ့ပူးပေါင်းပြီးစာတင်ကျောင်းခြံစည်းရိုးနဲ့ကျောင်းပတ်ဝန်းကျင်တန့်ရှင်းရေးပြုလုပ်ပေးခဲ့ပါတယ်။အာအမျိုးသားပညာရေးကော်မတီ TNEC က 2023-2024 ပညာသင်နှစ်အတွက်စာတင်ကျောင်းများစတင်ဖွင့်လှစ်ပြီးဖြစ်တာကြောင့်ပညာသင်ယူကြမဲ့ကျောင်းသူကျောင်းသားတွေရဲ့ကျန်းမာရေးအန္တရာယ်နဲ့ဘေးကင်းလုံခြုံစွာပညာသင်ကြားနိုင်ရေးအတွက်ခြံစည်းရိုးများပြုလုပ်ပေးခြင်းကျောင်းပိုင်ဝန်းကျင်ရှိချုံးပိုများရှင်းလင်းခြင်းရေးမြောင်းများဖောက်လုပ်ခြင်းများပြုလုပ်ပေးခဲ့ပါတယ်အလားတူဇွန်လ5ရက်နေ့ကလည်းပြည်အစားအထရနာတွေအမှတ်2တိုက်နယ်အုပ်ချုပ်ဌာနကဥဆောင်ပြီးရွာသူရွာသားတွေနဲ့အတူမန်စာကြီးရွာမှာရှိတဲ့စာတင်ကျောင်းပတ်ပတ်လည်ကိုတန့်ရှင်းပြုလုပ်ပေးခြင်းခြုံပုံများရှင်းလင်းခြင်းများပြုလုပ်ပေးခဲ့ပါတယ်